အကြီးကြီးချက်ပြောနေတယ်အဲကိုလည်းမိုင်းနစ်ဆယ်နားနီးလဲမိုင်းနစ်လောက်ရှိလာပြီပေါ့ဘိုင်မန္တလေးမြို့ဆိုရရင်ဝင်ပေါ့ဗျာမန္တလေးမြို့ဝင်လိုက်ပေါ့ဘာဖြစ်လဲဝင်သိမ့်ပေါ့ကျွန်တော်တော့ပွင့်နေပြောတာရရင်သိမ့်ညာချာအဲနေပြီးတော့လာမယ်လို့ပြောတာလောခဲ့တဲ့နှစ်တည်းကပြောနေတာခုထိနေပြီးတော့မရောက်ကြသေးဘူးကျွန်တော်လည်းအေးစီစအောင်နေတာလာမယ်ဆိုလို့လက်ဖိတ်ဆိုင်လေးထိုင်ပြီးကျွန်တော်အေးလေးတွေပဲတိုက်မလို့ပါကျွန်တော်တို့ပြင်မဲ့မှာဆိုလို့အေးလေးပဲတိုက်မှာဒါပေမဲ့တခါမတွေ့ဘူးဒီအကျံဖက်တွေမရှိမှာပဲတိုင်းပြည်အားအေးချမ်းပဲဖြစ်တယ်ပေါ့ကူတော့လည်းကြိုင်ကိုရင်ကြီးပေါ်ရတဲ့နေရမယ့်အနေအထားတစ်ခုဖြစ်သွားပြီဗျာနော်ပေါ့ကူတော့လည်းကြိုင်ကိုရင်ကြီးပေါ်ရတဲ့ဝင်မယ်ကိုရင်ကြီးပေါ်ရတဲ့ပဲရိုးထော်ရမယ်ခင်ဒါတေတရာခိုင်လုံးတေချာတာလောက်ဖြစ်သွားပြီနော်ဒါကြီးပေါ့ကူ तू ကမလွယ်တော့ဘူးဒီလိုနဲ့ဆိုတက်လုံးကိုရင်ဝတ်ရမယ့်အချိန်နေဖြစ်သွားပြီတဲ့ဩတဘောကြတာကငါပေါ့ကမိမယူဖို့အစီအစဉ်ဆွဲတာလားရှိတို့တော့လည်းပဲတို့တော့လည်းပဲသူတို့ဒါကျွန်တော်တို့ရှာမြောက်ကနေပြီးတော့လက်ရှိရှင်းအောင်ပြောမယ်ဆိုတော့ TNL ထိန်းချုပ်တာတဲ့ဒေတာ MMD ထိန်းချုပ်တဲ့ဒေတာနေပြီးတော့သူတို့ဆုတ်ခွာလာရတယ်ဆုတ်ခွာလာတဲ့ခါမှာငါတို့နိုင်ငံပေါ်တာဝန်မကြည့်ခဲ့တာလားငါတို့ပြည်သူပေါ်တာဝန်မကြည့်ခဲ့တာလားဆိုပြီးတော့ဒီပြခင်ဗျစိတ်ကြမ်းလူကြမ်းတဲ့ယောက်ျားအရေးမာကြီးတွေညှိကြတယ်ဗျအဲ့တော့ဒီကနေ့စစ်ခွေးတွေเนาะမင်းတို့ပထွေးအာနာရှင်မင်းအွန်လိုင်းကိုကာကွယ်ပေးတာဆိုတာငါတို့ဘာမှပြောစရာမလိုဘူးမင်းတို့ကအာနာရှင်ကြိုက်လို့အာနာရှင်ကိုအသက်ပြီးပြီးတော့ကာကွယ်ပေးတာဒါငါတို့အလုပ်မဟုတ်ဒါပေမဲ့ကွာမင်းတို့ကနည်းနည်းတော့များတာပေါ့ကွာမင်းတို့စဉ်းစားကြည့်ရင်မင်းတို့ကြွေးကြော်တယ်မင်းတို့ကြွေးကြော်တယ်ကြွေးကြော်ဆောင်ပုတ်ကြီးကိုဘာဖြစ်လဲလေလဲမြတ်တယ်ရှင်လဲမြတ်တယ်မင်းတို့နိုင်ငံအပေါ်ဘာတွေအမြတ်ထုတ်နေကြတာလဲငါမသိလို့မင်းကြည့်တာပါမင်းတို့ဟမ်ကျက်တွန်မဟုတ်ကျက်တွန်ကျော်တဘာဝမျိုးစားဓာတ်မျိုးစားတွေအားပေးပါခင်ဗျာအဲကျွန်တော်မင်းသားနည်းနည်းဟိုယူသွားလာမသိပါမန္တလေးရဲ့မိုင်း30လောက်ထိရောက်လာပြီဘာညာဆိုပြီးတော့တို့အာမိုင်း30ကျော်လောက်ထိရောက်လာပြီနှီးလာပြီပေါ့ဆိုတော့ဩအခုမှ၄နှစ်ကျော်ပဲ၄နှစ်ကျော်လာပြီလို့-30နီးတဲ့အထိပဲရောက်သေးတာလား၄နှစ်ကျော်လာပြီလို့-30နီးတဲ့အထိပဲရောက်သေးတာလားလို့ကျွန်တော်စဉ်းစားလို့မရအောင်နော်စဉ်းစားလို့မရအောင်နော်၄နှစ်ကျော်လာတဲ့အထိ-30 -30နီးလာတဲ့အထိရောက်ပဲရောက်သေးတာလားမန္တလေးမြို့လည်းမရောက်သေးဘူးလားခုတည်းထိ၄နှစ်ကျော်နေပြီနော်ဆိုတော့ဒီတော့ကြီးစရာကောင်းတယ်နေပြီးတော့နဲ့ဆိုလဲကမှာခေါက်ရပြင်းနေဆိုတော့ဘာမှဝေးတော့မလားနင်းနီးလေးကိုခုတည်းထိနေပြီးတော့မရောက်ကြသေးဘူးနေပြီးတော့လာမယ်လို့ပြောတာလောခဲ့တဲ့နှစ်တည်းကပြောနေတာခုတည်းနေပြီးတော့မရောက်ကြသေးဘူးကျွန်တော်လည်းအေးစီစအောင်နေလာမယ်ဆိုလို့လက်ဖိတ်ဆိုင်လေးထိုင်ပြီးကျွန်တော်အေးလေးတွေပဲတိုက်မလို့ပါကျွန်တော်တို့ပြင်မဲ့မှာဆိုလို့အေးလေးပဲတိုက်မှာဒါပေမဲ့တခါမတွေ့ဘူးအကြီးကြီးတွေချောက်ပြောနေတာအခုလည်း -30 နာနီးလဲ -30 လောက်ရှိလာပြီပေါ့ဘိုင်မန္တလေးမြို့ဆိုရရင်ဝင်ပေါ့ဗျာမန္တလေးမြို့ဝင်လိုက်ပေါ့ဘာဖြစ်လဲဝင်သိမ့်ပေါ့ကျွန်တော်တော့ပွင့်နေပြောတာရရင်သိမ့်ညာချာအဲစင်ကူတို့အဲမတရားတို့ပဲချမ်းမအဲအဲတကြောလုံးမှာဒီရှမ်းတောင်နဲ့ဆက်ဆက်တဲ့တကြောလုံးမှာချနေကြတယ်ဆိုပြီးတော့ပြောနေကြတာအမလေးချာရရင်မန္တလေးဝင်သိမ့်ကျွန်တော်ဘာမှမဖြစ်ဘူးမန္တလေးမြို့ကြီးဝင်သိမ့်လဲသိမ့်ဘာမှမဖြစ်ဘူးကျွန်တော်အေးစီပဲသိမ့်လို့ရရင်သိမ့်ဘာမှမဖြစ်ဘူးเนาะကဲသိမ့်သိမ့်လို့ရရင်သိမ့်ရရင်ချနော်မိုးကုတ်ကနောက်ချောင်းကိုလည်းသိမ့်ထားပြီဆိုပြီးပြောနေကြအော်နေကြတယ်နောက်ချောင်းကိုသိမ့်ထားပြီဆိုပြီးတော့ဗီဒီယိုရိုက်ပြီးတက်တင်ကြတယ်မိုးကုတ်မျိုးကြီးနောက်ချောင်းတစ်ချောင်းလုံးပြာကြနေပြီသွားလိုက်ကြည့်ကြအောင်ကြောင်မဲလည်းအဲ့လိုပဲဟိုမှာကြောင်မဲသိမ့်နေလို့ဘာညာရှုပ်နေလို့မှာဟိုနေက one love for တယ်ကြိုက်ထိတ်တယ်ကုံသွားပြီကဲအဲ့တော့ပြောချင်တာသူတို့သိမ့်နေသိမ့်နေသိမ့်နေတာပြောနေတာသိမ့်တာနဲ့မတူတော့မျိုးရိုက်လိုက်ဖြစ်နေတာအတူတူပဲတမျိုးပြီးတမျိုးလိုက်ဖြစ်နေတာအတူတူပဲမသိဘူးနော်မသိဘူးမျိုးဖြစ်ပုံမှာဘယ်သူကတာဝန်ပေးရလဲမသိဘူးမျိုးရိုက်လိုက်ဖြစ်နေတာအဲ့လိုဖြစ်နေတယ်ကျွန်တော်တို့ကပြုတ်မယ်ကြည်နေမယ်ချာဘာမှမပြုတ်ချဒါတွေကကိုလုံးတစ်ချိန်မှာတမိုင်းပဲချဘာမှမပြုတ်တစ်ချိန်မှာတမိုင်းပဲနောက်10နှစ်လောက်ကြာရင်အကောင်ကတမိုင်းဖြစ်နေနောက်10နှစ်ကြာရင်တော့လူတွေအားလုံးကဟိုဒါတွေအားလုံးကိုအသေးချပြန်ပြီးတော့ဟိုစဉ်းစားနိုင်တဲ့အချိန်ရောက်သွားပြီပြီးနောက်နှစ်30လောက်40လောက်ကြာရင်တမိုင်းတစ်ခုဖြစ်နေပြန်ပြောကြအောင်မယ်ဒါတွေကချဘာမှမပြုတ်ကျွန်တော်တို့ကဘာမှမပြောတော့ဘူးအဲ့တော့မရရမျိုးတည်ုံပေါ်လို့မန္တလေးမျိုးတက်လာလဲဘာမှမပြုတ်မရရမျိုးလည်းမရပါဘူးခုတော့ပြောတာပြောတာရုပ်တွေပြရမှာမသိဘူးလေချောင်းရံကာဝေးတက်ကိုရပြီးလို့ဟိုဟာရပြီးတရားရပြီးလို့နေရာ၈ခုကိုတို့ရပါပြီဆိုပြီးကျင်ညာတယ်ကျင်ညာပါဘာမှမဖြစ်ပါဘူးရပြီးရင်အဲ့မှာထိုင်ပေါ့ဗျာစကန်းထိုင်ရပေါ့ဒါပဲရှိရပါရပြီးစကန်းထိုင်ပေါ့စကန်းလေးပဲထိုင်လိုက်6လ10လောက်နေသွားအောင်ပေါ့နော်ကျွန်တော်ကဒီလိုပြောချင်တယ်စကန်းထိုင်6လ10လောက် AC ပျော်ပါနေသွားကြအောင်စူးစူးဖူးပဲလေးနဲ့နော်ပျော်ရွှင်စူးစုံစီအောင်လေးနဲ့ AC ပျော်ရွှင်နေသွားကြအောင်အဲ့ဒါပြီးတော့မှပဲကျွန်တော်တို့စကားပြောတာပေါ့နော်အဲ့ဒါအဲ့လိုပဲပြောချင်တယ်အဲ့တော့အဲ့ဒါကိုမှဗာလဲထပြီးတော့ခရောင်ကရန်းနေနဲ့ရောင်နီလာပြီဆိုတော့ဟာလားနော်ထအော်တော့ကျွန်တော်လည်းအော်ရောင်နီလာပြီရောင်နီလာပြီဆိုတော့ထအော်တော့ကျန်တယ်ပြောချင်ဘူးတယောက်ကလောင်ထတာကြီးရတယ်မဥယျာဉ်မူကြီးကထပြောထားတယ်ရောင်နီမြင်ရပြီတဲ့ရောင်နီမြင်ရပြီမင်းနဲ့လက်တကောင်ငါးယောက်ပြီတဲ့တချင်းတံပြိုင်တီဆိုကြသည်ဆိုပြီးတော့ပြောတယ်ဆိုတော့အဲ့လိုပြောတော့နောက်တစ်ယောက်ကဘာပြောလဲဆိုတော့
အိမ်တော်သက်ရှင်နေရှိပါပြီတဲ့။ရောင်နေလာပြီရောင်နေလာပြီပြောနေတဲ့။ရောက်ကတိနဲ့တိန်နဲ့နေရတာအဆင်မပြေတော့လို့ပါတဲ့။ရောက်ကမကလည်းညဘက်ဆိုရောင်ရောင်ပြီးတော့ကျမတို့မင်းမျိုးရောက်ပြီကျမတို့မျိုးရောက်ပြီဆိုပြီးတော့အတန်ဆိုးကြီးနဲ့ထတာအော်နေလို့တဲ့။ညဘက်ညဘက်ကောင်းကောင်းမရပါဘူးတဲ့။မိမလည်းသူ့ဥပါတွေကိုပြောရင်မကြိုက်ပါဘူးတဲ့။တို့တို့ဘာသာဘလို့ပဲအော်ဘလို့ပဲပြောတော့ဘာဖြစ်လာဆိုခဏခဏပြောပါတယ်။အဲ့ဒီမိသားစုကဘလို့ရှင်းဆက်မယ်ချမ်းပေးကြပါအောင်တဲ့။ဆိုတော့ရောင်နေလာပြီရောင်နေလာပြီအော်တဲ့မိသားစုအကြောင်းမတစ်ယောက်ကလှောင်ထားတယ်။ကျွန်တော်လည်းအဲ့ဒါကြည့်ပြီးပြုံးစီစီပဲနေရတော့တယ်။နောက်တစ်ခုကပြုံးရုံနေမဟုတ်ဘူး။ဘာပြောချင်လဲဆိုတော့ဟိုရောင်နေလာပြီရောင်နေလာပြီဆိုတော့လို့ကျွန်တော်ဟိုပြောတဲ့စကားလေးတစ်ခုသဘောကျလို့ပါနော်။နေဆိုတာအမြဲတမ်းမွန်းတဲမနေပါဘူးတဲ့။ရောင်နေလာပြီရောင်နေလာပြီဆိုရင်တော့တိတ်မကြောက်ဟာမိုးချုပ်သွားပြီဆိုတော့မှဒုက္ခပဲ။နော်။ရောင်နေလာပြီရောင်နေလာပြီနဲ့ဟာမိုးချုပ်သွားပြီ။ကျွန်တော်လည်းအဲ့လိုပဲရည်ချင်တယ်။ရောင်နေလာပြီလို့ပြောပြီးရင်တိတ်မကြောက်ဘူးနော်။အေးမကြောက်ဘူးသူကဟာမိုးချုပ်သွားပြီကွာ။ဘာလို့ရောင်နေလာမကလို့ပဲနေပဲတက်တယ်ပဲမုန်းမယ်တက်တယ်အချိန်တိုင်းမိုးချုပ်လာတာကြီးပဲလေ။ဆိုတော့ဟိုဘာလဲဆိုတော့ဟိုနေလုံးရယ်အမြဲတစေမွန်းတက်မနေနိုင်ပါဘူးတဲ့။လကလည်းအမြဲတစေပြည့်မနေနိုင်ပါဘူးတဲ့။အဲ့တော့နေကလည်းအမြဲတစေလင်းမနေဆိုလကလည်းအမြဲတစေပြည့်မနေပါဘူး။အဲ့တော့မွန်းတက်ချိန်လည်းရှိသလိုမိုးချုပ်ချိန်လည်းရှိပါတယ်။ရောင်နေလာချိန်ရှိသလိုမိုးချုပ်တဲ့ချိန်လည်းရှိပါတယ်။အဲ့တော့ရောင်နေလာတယ်ဆိုလဲလာပါစေပေါ့။ပြီးတော့မှဟာမိုးချုပ်သွားပြီမိုးချုပ်သွားပြီဆိုပြီးထားအော်တော့အော်ကြနေပေါ့ဗျာနော်ဒါပဲရှိတာပဲကျွန်တော်တော့အဲ့လိုပဲပြောချင်တယ်ကျွန်တော်တော့ပြောချင်ဘူးရည်လဲရည်ချင်လို့ပါနော်ဟိုဘာမှမပြောချင်ဘူးတော်တော်ရဲလူတွေခဏခဏမိုးချုပ်သွားတယ်လဲခဏခဏပဲမြောက်ရီမြို့ကြီးတိမ့်တော့ပဲပြီးမိုးချုပ်သွားပြီကော်ကရစ်မြို့ကြီးငါတို့တိမ့်ထားပြီပြီးတော့လဲမိုးချုပ်သွားတာပဲကော်လင်းကြီးငါတို့ရပြီပြီးတော့လဲမိုးချုပ်သွားတာပဲနော်စသဖြင့်ပေါ့ဗျာပြောတာတစ်ခုပြီးတစ်ခုပဲအကုန်လုံးမိုးတွေချုပ်ကုန်တာစုံစုံကိုမြုပ်ကုန်တာမိုးချုပ်နေမှုစုံစုံမှမြုပ်ကုန်တော့သူတို့မောင်နီလာပြီးတော့နေမွတ်တယ်ပြီးတော့ပြောရင်မကြိုက်ဘူးမိုးချုပ်ပြီးလို့အလင်းပြနေသလိုပဲနော်အဲ့လိုဖြစ်နေတယ်နော်ဒါတော့သူတို့ရဲ့ကိစ္စလေးတွေပြောလို့ပြုံးစရာရှိတယ်လေထည့်ပြုံးတာပါကျွန်တော်ဒီနေ့ငပေါ့ရဲ့ဗီဒီယိုနဲ့ရင်စမယ်ဒီဗီဒီယိုကတော့လေကျွန်တော်တစ်ခါမှမကြဘူးတဲ့စကားတစ်ခုပါလာလိမ့်မယ်ရည်ရည်ရတယ်မထင်မမှတ်တဲ့စကားတစ်ခုပါလာလိမ့်မယ်ကောင်းကောင်းသားဆောင်ကြနော်လောက်ပိုင်ဝင်ရှိတဲ့နောက်ထပ်ကအဆိုရများခင်ဗျာနော်ဦးစင်းအတက်နဲ့ရင်ပြီးတရားခိုင်တော့အာမခံပါလေဗျာနော်ဗရေအမျိုးနဲ့အဲဝါဆက်ယုံရဲ့ဘေးတောင်နေမှာအခုဆိုရင်ဒီပလောင်အင်အားအနည်းဆုံး900နဲ့600ကျားမှရှိတယ်အဲ့လိုတောင်ကုန်းတွေကိုခင်ဗျားတို့ပေါင်900ပေါင်1000လေးရမလောက်ထားလဲလို့ပြောရမလို့ဖြစ်နေရယ်နော်ဒီအကျန်းဖက်တွေမရှိမှပဲတိုင်းပြည်ကထိကျမဲ့ဖြစ်တယ်ပေါကုတော့လည်းကြိုင်ကိုရင်ကြီးဘွားနဲ့နေရမဲ့အနေထားတစ်ခုဖြစ်သွားပြီဗျာနော်ပေါကုတော့လည်းကြိုင်ကိုရင်ကြီးဘွားနဲ့ဝင်မဲ့ကိုရင်ကြီးဘွားနဲ့ပဲရိုးထောရမယ်ခင်ဗျာတရားခိုင်ဆုံးတေချာတာလောက်ဖြစ်သွားပြီနော်လေရင်နေဆက်လက်လေလာလာလည်းပြစ်ချက်တွေကမထီဘူးဗျာနော်အဲ့တော့ထီတဲ့ဟာနဲ့လောက်ပါလို့နော်ဆိုတော့ဒီဗီဒီယိုထဲမှာပါပြောလေဆိုတော့အဲ့သူဆန်းတဲ့စကားကိုပြောခင်မှာငါပေါ့ရဲ့အခိတာနော်ငါပေါ့ကတာဝန်ရှိတဲ့စစ်ခွေးတွေကိုသူကအကူညီတောင်းတဲ့စကားဖြစ်တယ်အဲ့အကူညီတောင်းတဲ့စကားထဲမှာဒီအဲ့ဖာဘီလတ်မြေကုန်းမှာတဲ့တော်လန်ရေးအင်အားတွေ900ကနေ600ချီရှိတယ်သူတို့ကိုတဲ့ပေါင်90တထောင်လောက်ရှိတဲ့ဘုံတွေချပေးပါတဲ့ပြီးလို့ရှိရင်နင်းတို့ချတဲ့ဘုံတွေကတော့တဲ့မထီမှန်ဘူးတဲ့ထီမှန်တဲ့ဘုံတွေချပေးပါတဲ့သူတို့မှလည်းမထီတဲ့ဘုံတွေရှိတယ်နော်သူတို့လေရင်ပြန်တော့မယ်ဆိုတဲ့အခါမှာဘုံတင်လိုက်တဲ့ဥစ္စာတွေကဘေဟာကမထီတဲ့ဘုံတွေဘေဟာကထီတဲ့ဘုံတွေသူတို့မှရှိတယ်ထီတဲ့ဘုံနဲ့မပထီတဲ့ဘုံတွေရှိတယ်ထီမှန်နိုင်တဲ့ဘုံတွေချပေးပါတဲ့ငါပေါက်ကသူကဘာကိုမျော်လင့်တယ်လဲဆိုလို့ဘုံတွေချပြီးရင် तू ကအိမ်ဆောက်ချင်တာဘာကြောင့်အိမ်ဆောက်ချင်တယ်လဲဆိုလို့ရှင်ပြောပြမယ်နော်ကျတော့အခုကြားရတဲ့အတိုင်းပဲ तू ကမိမလိုချင်နေတာ तू ကတော့ဒီတော်လန်ရဲကိုပြီးသူခွေးတွေကို तू စူးဆောင်ပြီးမှ तू ကပြီးသူခွေးတွေရဲ့ခေါင်းဖြစ်နေတဲ့အချိန်မှာ तू ကပတ်စံနေစုထားတာยีซาရှိတယ်ငါပေါ့မှာဒီပုံစံအတိုင်းဆိုလို့ရှိရင်တဲ့ကိုရင်ကြီးဘဝနဲ့ပဲအယူထုတ်သွားနိုင်ဖို့ရန်အတွက်တရားရာခိုင်နှုန်းတေချာသွားပြီတဲ့အစတော့ကတော့သူကအယူထုတ်ဖို့မဟုတ်ဘူးကျတော့အားလုံးထင်ရတာကတော့ဒီငါပေါ့ကတော့ကိုရင်ပဲဝတ်သွားမယ်လို့ထင်တယ်မဟုတ်ဘူးသူကဒီတော်လန်ရင်ပြီးရင်သူကအိမ်တော်ချဖို့မိမယူဖို့အစီအစဉ်ရှိတာဒါကြောင့်အခုကတော်လန်ရဲကမပြီးနိုင်သူယူမဲ့မိမကတော့နင့်ရမ်းကြတယ်မယူတော့ဘူးလို့ပြောတာနေပါဒါမှမဟုတ်လို့ရှင်လည်းသူမတရားမှာအခြေချဖို့သူစဉ်းစားတာဟုတ်ချင်ဟုတ်မှာပေါ့နော်ဒါမဲ့သူစန်းတာကသူကဒီဖုံးကြီးကိုတသက်လုံးဝတ်သွားဖို့မဟုတ်ဘူးအိမ်အောင်ချဖို့ဆိုတော့အခုသူက
မလွယ်တော့ဘူးဒီလိုနဲ့ဆိုတသက်လုံးကိုရင်ဝတ်ရမယ့်ခြေနေဖြစ်သွားပြီတဲ့ဩသဘောကြတာကငပောက်ကမိမယူဖို့အစီအစဉ်ဆွဲထားတာမင်းအောင်လည်းရင်ဒီမှာငပောက်မိမလိုချင်နေပြီသူ့ရင်ရွယ်ချက်ထဲမှာသူကဖုံးကြီးတသက်လုံးဝတ်သွားဖို့မဟုတ်ဘူးအခုသူဖုံးကြီးတသက်လုံးဝတ်ရတော့မယ်ဆိုတော့သူစိတ်ညစ်နေတယ်မိမရှာပေးပါဦးပြီးလို့ရှင်လားငပောက်ရဲ့တပည့်တကာကြီးတကာမတို့ငါပေါ့အိမ်ထောင်ကြဖို့လဲလုပ်ပေးကြအောင်ငါပေါ့ကတင်ကန်းချို့ပြင်မှာလှုပ်ရှားဖို့လဲသူမရဲဘူးစပင်းရှဲထားပြီးလက်နဲ့ကင်ဖို့လဲသူမရဲဘူးပြည်သူစစ်တယ်လို့တရက်ကို9000ကျွတ်တော့တင်တော့မတင်ပေးလိုက်ဘူးသူပြောတယ်ပြည်သူစစ်တွေကတရက်ကို9000ရတယ်တဲ့ဆိုတော့စစ်ခွေးတွေရဲ့စစ်သားတွေကနေစားစစ်သားတောင်မှနေစားရှိတယ်နော်အလုတ်လုတ်တာနေစားမဟုတ်ဘူးစစ်တိုက်တာတောင်နေစားနဲ့အခမတင်ရင်9000နဲ့အသက်ပေးသွားနိုင်တယ်သူတို့က9000နဲ့လုပ်တယ်ဆိုတော့ငပောက်ကလည်း9000နဲ့စားကြတော့လဲပတ်စံနဲ့မကိုက်ပြီးလို့ရှင်လဲစပင်ထားပြီးလက်နဲ့ကင်ဖို့ကလည်းမရဲသူ့မလေးတနာပါတယ်ငပောက်ရဲ့နင်းမိုင်းမယူချင်မှန်းတော့မသိဘူးနော်ကျတော့ဗီဒီယိုနောက်တစ်ပုဒ်ကြည့်ရအောင်ဒီထဲမှာကငဖုံးကဘလောက်အထိကြောက်နေတယ်လေဆိုတာနော်ကဲအားလုံးမင်္ဂလာပါဗျငါသက်ကသာဝရှိပုဂ္ဂိုလ်များနဲ့လက်ပိုင်းတိုင်းစစ်ဌာနချုပ်လုံးပိုင်ဝင်ရှိတဲ့နာသက်ကအစိုးရများခင်ဗျာเนาะဥစဉ်အတက်နဲ့ရင်ပြီးတရားခိုင်တော့အာမခံပါလေဗျာเนาะမရေယာမျိုးနဲ့အဘဆက်ယုံရဲ့ဘေးတောင်နေမှာအခုဆိုရင်ဒီပလောင်အင်အားအနည်းဆုံး900နဲ့600ကျားမှရှိတယ်အဲ့လိုတောင်ကုန်းတွေကိုခင်ဗျားတို့ပေါင်900ပေါင်1000တွေကမလုပ်ထားရလဲလို့ပြောရမလို့ဖြစ်နေရယ်เนาะဒီအကျန်းဖက်တွေမရှိမှပဲအတိုင်းပြည်ကအေဂျင့်ပဲဖြစ်တယ်ပေါ့ကူတော့လည်းကြာရင်ကိုရင်ကြီးဘွားနဲ့နေရမယ့်အနေအထားတစ်ခုဖြစ်သွားပြီဗျာနော်ပေါ့ကူတော့လည်းကြာရင်ကိုရင်ကြီးဘွားနဲ့ဝင်မယ်ကိုရင်ကြီးဘွားနဲ့ပဲရိုးထောက်ရမယ်ကိန်းသားတရားခိုင်ဆုံးတေချာတာလောက်ဖြစ်သွားပြီနော်ဒါကြီးကဘုံကြီးပြောရမယ်စကလုံးနေမဟုတ်ဘူးနော်အဲ့တော့မရေယာလိုနေရာပါဆောက်နေတခါတဖက်တည်းဖြစ်နေချိန်မှာဒီတောင်ကုန်းတွေကိုတခါတဲ့တောင်ကုန်းတွေပေါ့နော်ဗျာအိမ်တောင်တစ်ချိန်မှာမြက်ပြန်ပေါ်အိမ်ဆောက်လို့ရအောင်နေလို့ရအောင်တော့ဘန်ဂါချင်းနေလို့ရအောင်တော့ဘာဖြစ်မှမကြောက်လဲနော်ခုမရေယာမျိုးမှာပြင်းထန်တာတိုက်ပွဲဖြစ်နေတယ်နော်အဘဆက်ယုံနေမှာသူနေရာအပြည့်ဝယူထားတယ်ဒီလေရင်နေဆက်လက်လေလာတာလည်းပြစ်ချက်တွေကမထီဘူးဗျာနော်အဲ့တော့ထီတဲ့ဟာနဲ့လောက်ပါလို့နော်သူဦးစင်းတို့တောင်ချိုဘက်မှာဗျူဟာမှုကြတယ်ဗျူဟာမှုကြတယ်ဆိုတာဗျူဟာမှုတာဝန်ကြတယ်ပြောတာနော်အဲ့ဗျူဟာမှုလို့ဒီပြည်ဦးလွင်ဘက်ကနေဒီပြောရနော်ကျွတ်တို့ဒီတရကုန်းဘက်ကနေပြောင်းလိုက်တယ်တရကုန်းဘက်ကနေညောင်းပြောင်းလိုက်တယ်ဗျူဟာမှုပြရတယ်အခုခင်ဗျားကသူ့ရဲ့ဗျူဟာကောင်းတဲ့အတွက်ကြောင့်သူထိထိရောက်ရောက်ချိန်မုန်းနေတယ်ထိထိရောက်ရောက်လုံနိုင်တယ်အခုဆိုလို့ရှိရင်ဥမရီဥမခဘက်မှာကတော်တော်ကြီးကိုဒီကောင်းနေရှာပြစ်ရတဲ့အနေဘက်နော်ရှာပြစ်နေတော့အနေသားတစ်ခုလောက်ထိဖြစ်သွားပြီကိုယ့်ဘက်ကအသာစီလုံးလုံးရရရနေတယ်မရေယာဘက်မှာလည်းဘာဖြစ်လို့အဲ့လိုမလုံနိုင်ရတာလဲလို့ပေါက်ကတော့မေးခွန်းထုတ်ချင်ပါတယ်ပဲနော်အဲ့တော့မရေယာဘာဆက်ရောက်ကုန်းနေဘေးရဲ့အကုန်းအပေါ်စီးရဲ့ကုန်းနေမှာအကုန်လုံးပလောင်နေချိုင်းပလောင်နေအချမ်းဖက်နေချိုင်းအဲ့လိုနေရာမျိုးတွေကိုထိရောက်စွာလုပ်ပါလို့တောင်းဆိုချင်ပါတယ်ဗျမန္တလေးပါရဇာပါရမီရှင်တွေ့ရကောင်းညီငယ်များတရက်ခုနှစ်လပိုင်း2024ရမတော်ပြည်သူ့စစ်ဌာနရနေပောက်ကူတော်ပါရမီရှင်တူရဲကောင်ညီငယ်များကိုဟောရာနှင်ကြလိုက်ပါတယ်ညီတော်များအခုမရေယာမှာစစ်တိုက်နေခြင်းဒီမရေယာမှာတိုင်းပြည်နဲ့ဗရာဒရနာအတွက်တိုက်ပွဲဝင်နေခြင်းဒီညီတော်များတို့ရဲ့ပိဆက်မှုဒီလူတော်ကောင်းကြီးတွေရဲ့ဖျားလုံးပါရမီရှင်တူရဲကောင်းကြီးတွေရဲ့လမ်းစဉ်ကိုတိုင်းနေခြင်းဖြစ်ပါတယ်အားလုံးကတူရဲကောင်းတွေရဲ့လမ်းစဉ်လို့ဘုံဘုံကတော့မိတ်ကြားခြင်းပါတယ်เนาะညီငယ်များကိုဒါကြောင့်မလို့ညီငယ်များအနေနဲ့မရေယာမှာတိုက်ပွဲဝင်ကြတဲ့မန်းပတာစပါရမီရှင်တူရဲကောင်းညီငယ်များအနေနဲ့မရေယာကိုကာကွယ်နေခြင်းဒီမရေယာကိုတိုက်နေခြင်းဒီမန္တလေးကိုကာကွယ်နေရဖြစ်ပါတယ်မန္တလေးကိုတိုက်နေရဖြစ်ပါတယ်ညီဥပမာမရေယာချိုးပေါက်သွားလို့ရှိရင်မန္တလေးဆိုတာလည်းဝင်လာမှာဒေကြပါပဲမြေကြီးကိုလက်နဲ့ရိုက်ရင်လွဲခြင်းလွဲမယ်ကျင်းတွေပဲဝင်လာမှာဖြစ်ပါတယ်
大家没路，你爱咩阿内呢？哎呢，哎，西湖的卡拉靠头上你们啦。哎呢，哎哎，用西的卡拉靠边嘛，上边嘛，沿路也就看了大毛人，没得阿个你们，到底是谁呢？苦干没啦？到底是谁呢？都变没啦，知道不？了解嘛嘞？俺你都本身你阿拉弟嘞，俺你都弟，哪个来没有？他看到你阿刚当，不要么看哦。阿车么带你路，么不要拉哇。阿就默默咧咧不要话路线。阿就阿刚就一直讲的，比如说你不路不要他拉么子，乌镇子嘛生意话嘞。喏，乌镇阿罗阿路讲的便宜路东带的。比如说你过天地宝呢，不要他干么子地的。啊，他的话俺你就谁么那家呢？阿嘎达他，的确嘛。你讲你有气力的，我比跑力的嘛奥秘完嘞。好了，我们来阿妈的球，谁在办生意啊？喏，家里面变来嘞，应该比如说的球细的，谁在么家玩嘞？那不是呀，没家钱嘛？喏，俺你说啊，这个哦，那边对，这个巴拉干嘛没家玩嘞？北山里的，巴里米线都要讲你说嘞，地方嘞。好了，俺你说个乌桑里的，把他啥比如说康桑里说啥嘞？过一天啊，你天啊嘞？过一天啊，你杨九那个公路线，米大叔啥问题也没啥，公路不压嘞。然后从大雅嘞，水库边呢，就他妈都说水库边嘞，水库边都变烂嘞，过好不过啊嘞，把那个啥，把看啥个嘛没修出来的地嘞。好了，没得啊，没有一个库，两片，你啊嘞，库干你啊嘞，把那啥比如说的。俺你都也得地也，俺你都也，但比我吃的吃的我累啥嘞？那么样自家标吧嘞。自家表达完了没？龙啊龙啊，谁在没教完呢？路，俺你都不了解嘛嘞？乌镇来咱们那呀村嘞，都哪一楼嘛？哎呀嘞，后来乌镇也没到，他那比如说这个，都说嘞，都说嘛，干了事业，他那干么老苦？干的呀事业，都是不完的，也看不完的，也看不光了湖北不湖北，就说半步你呀了，说哎呀的呢？咱那比如说这来地带没？哎，路门口就乌镇嘞，比如讲那高楼嘞，高楼咯，乌镇拉矮嘞，高矮嘞是吧？如嘛铺路背来他嘞么？么偏么呢？如说你对面对路矮路不背啊？如说么人家没嘛种高，如说么老虎，啊，乌镇啊嘞，有了比如讲那个，他看路矮点，就叫乌镇拉矮了。啊嘞，对面也对，没塞钱的苦味，没塞钱的苦味。啊，谁在么家玩呢？路俺你这个表姐呢？喏，俺你这个。老妈，这个大米我天天看看吃的。我问连连表话人的错，海底的细的说的对的。啊，刚聚集的这安吉州那时候，安吉州你把他啥就是刚上那家他妈大米我不吃的嘞。都罗的呀，把他啥的别老古外来几年，把他啥的别老古外来几年。那我两个老的老了个说，要么那就是这个，那干的和要么那就是这个，你要个好比嘛。抽太太来的嘞，没路比都是的，把路没伢路没的，前伢路没标的，乌镇路嘛大盘西的，啊大盘西的，淘沙西的，开路木西的，你看大盘呢，不过也要乌镇路西单么点，不过也要西单么点，都罗的呀，都罗都要被楼砸的呀，单比把皮皮出来讲的呀，伢的出，啊单比我吃的不少的西的嘞，单比我吃的，那么罗哪里是哪里苗苗大西的。这里苗苗多细的，阿龙俺就是谁在没教完的。恐怕的讲呢，不穿的，这里龙宝呢，其实我们老板的，那买呀自家表多回来没？阿龙俺就是硬气哦，没价格都罗的，自家拉皮嘛，硬气哦，硬的高哦，拉么靠，穿的高哦，拉么烂，很多的苦干没，很多的生了呀没。俺你说也看啥结果拿来吧嘞？他看到你家了，看啥结果？现在没得呢。我在嘞，我在那他呢。A C C 电杆高木桥边嘛 ，A 路压嘞。A C C 哪路压 ？A C C 哪路压？他为什么 A C C 没得难木？电杆高木桥边嘛没难。他我在那没得压住嘞，我在也那边也没看嘞，就是那一把米嘞。使用电塔嘞，现在一把都特别要从困难吃老米的，好了，那么帮七十六，
ตัวเราไม่มาทนายจ้ะสนสนาบ้านไอ้เลยยายทำไปเนี่ยดูดีสนายว่ามีจิตุใจยันใจเย็ดดีมั่งมั่งว่ามีอะไรยันดูดีจะคุยไหนกันเลยยันดูดีลอยอยู่ช้าไหนกันอะไรป้าด่าสับจิตุสิทธิ์เดียดทำไมแม่ป้าด่าสับจิตุสิทธิ์เดียดดีเว้ยถ้าอย่างอุ้งเส้นอะไรป้าด่าสับจิตุสิทธิ์กูที่ลูกเสียงอุ้งเส้นเท่านั้นข้ามาแล้วชอบบีมาอุ้งเส้นเบี้ยวนี่ละอ่ะมองข้ามบีมาเบี้ยวนี่ละ เห็นว่าพี่เนี่ยเนี่ยมันแท้ลูจีได้ตัวเราแม่แม่ก็ไม่รู้มาพี่เนี่ยทำไมนะมาดูมันอะไรได้เนี่ยมาดูลีดาเดียก่อนเนี่ยโจ๊กตัวอุ้ยสิเลยสิเนี่ยมียายันลีดาเดียก่อนเนี่ยอุ้ยมีอะไรมีบุดูอะไรมาดูบุดูทำไมแม่บ้านอะไรเลี้ยงยังสองดูอะไรเนาะลูจีสองสูรุ่ยเว้ยตัวใหญ่เดียร์มุ้ยเปลี่ยนนี่เราเดี๋ยวอุ้ยดีใจไหมมันเนี่ย แต่ไอ้คนนั้นเราเจอได้ไหมเราอย่างแกเราเจอได้ไหมมาที่ชาเลยเล่นนี่แหละเชื่อไหมเดี๋ยวพี่เราดูดีมาไปเดี๋ยวพี่เราโกรธยังไม่ลาออกไปอะไรดูเล่นเรื่อยๆอยู่อะไรไปดูเล่นเรื่อยๆอยู่อะไรยันดูไว้ทำไมดูมายุ่งยาวเกินยาวดูเสียงกูไปเลยไอ้ลูกได้ยังมือดีไอ้ลูกผู้โชคดีชีเดียวเขาเลยงั้นอยู่กองนั้นมันไม่เท่าว่ะ ไม่เท่าไหร่มันเนี่ยดูอัลลูยอลูยาเลยที่กลิ่นดูเปียบเขยลูยาดูเปียบอัลลูมียองเปียบเขยวตัวยาวเกินเลยตาเลี้ยวเลยตัวเบาสิจันเลยไอ้รู้งานนี้รู้ยังไอ้เนี่ยก้าลาบีมาเข้ามาแข่งเนี่ยงานนี้รู้ยังเช่นเนี่ยก้าลาบีมาที่จำเป็นดูแลมาแข่งเนี่ยแต่ดีสิสิช่วยขึ้นมา แต่ว่าที่บอกกูมั้ยเลยเจ้าจะมาเลยดีเตียนเนี่ยต้องเลี้ยดูมาเมื่อไรเอาขึ้นมาเราที่จะยาวๆมาเช้าที่จะยาวๆมาเล็กผู้อาจารย์เพื่อนที่ชี้แจงเนี่ยที่จะยาวๆมาเชื่อมมาดูเรื่องมุสโยมาจ้าแกมันอะไรอยู่ดูดูตะการลาเขาอะไรไหมมันอะไรเนี่ยบอกอยู่ดูดูลาบมาสวยอะไรไหมอะไรเนี่ยเจ้าเนี่ยไปปรากฏหนีกงชกเชื่อมาเลยเปล่าอารมณ์ดาวไปเปล่าไม่กล่าวว่าเปล่าไม่ตาดมีอารมณ์เนาะ ดีนี่เปล่าเนาะสิคุยดิบลูว่าได้พี่นี่จ้าเลยสุดหรอเนี่ยเนาะโอ้เบี้ยวจี้พี่นี่เปล่าเนาะบ่าวเบี้ยวจี้เลยสุดหรอดีนี่สิคุยดิเนาะเมนูปัทวีอาณาเชมีเอาไหนกูกักไว้ปีละสุดละงั้นเราบ้ามาเบี้ยวจี้มันดูเมนูว่าอาณาเชมใจลูกอาณาเชมกู อัตตาปีบล็อกกากไว้ปีละต่างอารมณ์ลมหกทำให้แม่กว่าเมนูว่าเนเน่ร้องมีอะไรบอกว่าเมนูสินาจีเมนูจุ้ยจ่อเลยเมนูจุ้ยจ่อเลยจุ้ยจ่อสามบ่อยู่บาบิเล่ตีเล่มยาเลยสินเล่มยาเลยเมนูนายงานบ่บาบิเล่มยาเท่านี้จ้าเลยงามตีลูกเมจิจ้าบ่เมนูฮะบ่าวตีเล่มยาเลยสินเล่มยาเลยเมนูสิคุยดีกันเลยเมนูปัทวีดีอัตตาไม่ละเนาะเมนู อาณาเชนี่อันนี้เท่าแค่ไหนนี่บางคนในใจจะบีบว่าบารีอันนี้ท่าเท่านี้อะไรของจีด้วยนะจะเจ็บยอดังกว่าไม่รู้บารีอันนี้เท่านี้แหละนะตีเล่มเนี่ยเด็กเชียนเล่มเนี่ยเลยมีโนรีอะไรอาณาเชนรู้มาเปล่าเนาะในงานเราเอาโปสุยไม่รู้อันนี้เท่าแค่ไหนของจีนะเอาตีเล่มเนี่ยเด็กเชียนเล่มเนี่ยมีโนรีอาณาเชนตีจีนรู้เนี่ยตีคำวิโรกากรวยไปละงานเราไม่เจอหรือเนาะ ไม่รู้จะพูดป่ะตีเล่มเนี่ยเด็กเชียงเล่มเนี่ยเลยงาชิมันลามาโจเน่ฟงชูไล่กว่าเอาเดี๋ยวมาละโอเคสิ้นไปละฮัลโหลมึงอะไรวะเนี่ยฮัลโหลเชียงบินเนี่ยมีเอาไปเนี่ยมาเรียเอเดรินเนี่ยเราอารมณ์เลยดีใจไม่ถึงมาเลยเนาะอารมณ์เลยดีใจไม่ถึงมาเลยที่ก็เราอุ้งนวลเราเซมิชาเรานั่งชัวร์ไปเนาะมาเรียเป็นมาเราเนี่ยปีเดียจำเป็นเปล่าเนี่ยจะชมมือมีอะไรลูก เสด็จไปเสียช่วยด้วยเลยปีเดียมีอาซูอะไรปารุเสด็จไปเสียสุโรช่วยปีเดียเดียเสด็จจะไปน้องสมัยสุโรปีเดียกลีดช่วยเปล่าเนี่ยเลี้ยงที่จะเจ้าหนี้ดีบ่เนาะตัวเจ้านายก็อุ้งนู้นประมาณเนี่ยละเป็นได้ยังเอาหัวมามองไปไหมเลยเปล่าเนี่ยประมาณมองดีสุดเลยเยอะเสียชีเนี่ยประมาณเรื่องลูกมีดงได้แค่นี้เลยสุโรปีเดียกลีดช่วยเลยน่าเลยจะพอเบาเลยเท่ามาเลยก็ ปีเดียดีสุดเลยเพราะว่าก็เปลี่ยนแล้วไม่ชิวตีแล้วไม่ชิ่งเลยสุดเลยปีเดียดีดูดูกูตีเราไปไปเนาะอ่ะคุณเลี้ยงชีได้บ่ดีพี่นี่เนี่ยช่วยเลยอุ้งนู้นประมาณลูกมีดมีอาดูนี่เนี่ยนี่อะไรพี่เด้อ
အဲ့လိုဗမာလူမျိုးအများစုနေတဲ့နေရာတွေကိုဘလောင်နေရာရွေချက်ရှိနေရွေရွေချက်ရှိနေတိုက်တယ်ရွေချက်ရှိရှိနေဖြည့်စည်တယ်ရွေချက်ရှိရှိနေဗမာတွေကိုမျိုးတို့အောင်လုပ်တယ်ဆိုတဲ့အနေအထားတစ်ခုကိုဒါမော်လွင်းနေတာဖြစ်ပါလိမ့်ဗျာအခုဆိုလို့ရှိရင်ဦးဇင်းတို့မနေရဆိုလို့ရှိရင်လည်းဒါဒီဦးဇင်းတို့မနေရတကြောပေါ့နော်တပည့်ချင်းတွေအထိရဲစခန်းတော်တော်များများဝင်စီးတယ်ဝင်စီးနေလဲသူတို့တွေကဒါစီးလို့မနိုင်မရဘူးပေါ့ဗျာနော်မရဘူးပေါ့နော်အဲ့တော့ဦးဇင်းတို့လွယ်ယုံစခန်းတို့ချောင်းစခန်းတို့မှာလိုအပ်ချက်တွေဟာအများကြီးရှိနေပြီအဲ့လိုလိုအပ်ချက်တွေအများကြီးရှိနေရအောင်ဘယ်လိုလုပ်ပေးမလဲဘယ်လိုဖြည့်ဆည်းပေးလဲဆိုတာကိုရဲကျုပ်တွေအနေနဲ့ကလည်းဒါမန္တလေးတိုင်းရဲကျုပ်မှုကြီးနေတဲ့ခုစခန်းလွယ်ယုံစခန်းတွေမှာအကုန်လုံးကိုနော်ဆက်တွယ်မေးမြန်းဖို့လိုအပ်တယ်ဟောဒီချောင်းဆိုလဲချောင်းရဲစခန်းတွေငါတွေပဲဘာလိုအပ်တယ်လဲဒါမျိုးတွေပေါ့နော်လွယ်ယုံစခန်းဆိုရင်လည်းတပည့်ချင်းမျိုးနေတဲ့မှာပါဆိုတာမန္တလေးတိုင်းထဲမှာပဲဒါလိုအပ်ချက်အရာတွေကတစ်ခါလေလိုင်းပေါ်မှာဦးဇင်းတို့ကပြောလို့မကောင်းဘူးကြာနော်အဲ့တော့ချောင်းဦးကချောင်းဦးပေါ့နော်ချောင်းကြီးလားချောင်းကြီးနေမှာကြာနော်ဒီရဲမှုကြီးကိုလည်းတကယ်လေးစားပါတယ်ကြာနော်ဒါမျိုးရဲမှုကြီးကတကယ်ကိုလူမှန်နေရာမှန်ရှိတဲ့ရဲမှုကြီးပါဗျာနော်သူ့ရဲ့တက်တီကိုတော့တကယ်မလေးစားနိုင်မယ်မနေပါဘူးမြန်မာနိုင်ငံမှာဒါမျိုးရဲတွေမျိုးများစွာရှိတယ်ဆိုတာကိုလည်းဒါတည်းရဲတွေအတွက်ဒါလည်းခုံယူစရာပါကြာနော်ခုံယူစရာပဲလက်နဲ့ချခိုင်းတယ်သူမချဘူးကုန်တဲ့ခါရလုံးဝမချဘူးလည်းလည်းလက်ခဲဟုတ်လားလည်းလည်းလည်းမချနိုင်ဘူးအခမရမှာမိသားစုရှိရမင်းတို့မှလည်းမိသားစုရှိတာပဲဒါငါတို့တက်တက်မှာတစ်ခါပဲတည်ရမယ်ဆိုတော့သူ့ရဲ့ပြောင်ပြောင်းတဲ့စကလုံးနေပြောင်ပြောင်းတဲ့တက်တီတွေကတော့အနိုင်ငံလုံးရဲတက်ဖွဲ့အနေနဲ့တကယ်ကိုခုံယူလေးစားစရာကောင်းပါလေဗျာနော်လေးစားစရာကောင်းပါလေအဲ့တော့ဦးစင်းတို့နှောင်ချိုချောင်းလေးပြောမယ်ဗျာဒါနှွေုံဘက်မှာတော့ဘာလေးလိုအပ်တယ်ချောင်းချောင်းကြီးဘက်မှာမရေယာဘက်မှာတော့ဘာလေးလိုအပ်တယ်ဆိုတော့ရဲချုပ်တွေအနေနဲ့ရဲမှုတွေအနေနဲ့ခင်ဗျားတို့ဆက်တွေ့ပါနော်ဆက်တွေ့လို့ရှိရင်ဟာပေါ့ကိုတော့လည်းပေါ့ကိုတော့လိုင်းမော်ကနေလာတဲ့ဘယုတ်ဒုက္ခတွေပြောနေရလားဘာတွေပြောနေရလဲအမှန်တရားတွေပြောနေရလားဆိုခင်ဗျားတို့တိလိုက်ပဲအဲ့ဒါပြန်ပြန်ဆက်ပါနော်အဒုတိယချန်ဦးစင်းတို့နှောင်ချိုဘက်မှာနှောင်ချိုဆိုလို့ရှိရင်ဒေါနတ်တရင်ပဲရှိရတယ်နှောင်ချိုဒီရဘက်မှာထီထီမိမိခြေလျင်တက်တွေပါတက်နေတဲ့ထီထီမိမိဝင်လုံးတွေနဲ့ထီထီမိမိလုံးတွေနဲ့ထီရောက်စွာခြေမုံတွေမှာပြန်နော်ဒေါနတ်ရင်ကဒီတိုင်းမှမခြေမုံဘူးဒီတိုင်းမှမလုံဘူးဆိုလို့ရှိရင်တဘုံကိုလူစုခိုင်းတယ်လို့ပဲတဘောအကျန့်ဖက်ပလောင်တီအန်နေပီဒီအကျန့်ဖက်တချို့အားတွေလူစုခိုင်းပြီးမှလုံးတိုင်ရင်ကိုဝေချခိုင်းတဲ့လုံးနဲ့တူနေပါပဲဗျာနော်အဲ့လိုပဲကြောင်မဲမှလည်းအေးသွားတယ်ကြောင်မဲအေးနေရဆိုပြီးမှလည်းငြိမ့်မနေပါနဲ့ကြောင်မဲမေးပါဘူးကြောင်မဲဘာကြောင့်မေးရလဲဆိုရင်ကြောင်မဲကသူတို့လူပြန်စုနေတယ်အေးစစ်စစ်လူပြန်စုနေတယ်ထိနာပါတယ်တော့ကြောင်အဲ့လူပြန်များလာပြီဆိုလို့ရှိရင်ဒီကြောင်မဲကပြန်ပြီးမှချမှာလားတပတ်အတွင်းပေါ့ကူတော့ပြောရတယ်ကြောင်မဲတပတ်အတွင်းပြန်ပြီးမှချမယ်ဆိုတော့ပေါ့ကူတော့ဂျိန်းနေတည်းရတီဘောတို့ကြောင်မဲတော့နော်အဲ့တော့ပြောချင်တာကငြိမ်းမနေပါနဲ့သူများငြိမ်းတိုင်းကိုငြိမ်းစရာအကြောင်းမရှိပါဘူးဗျာနော်ကို့နယ်မြေတွေမြောင်များစွာပါထားတယ်အဲ့ကို့နယ်မြေတခုပြီးတခုနော်ပြန်ပြီးမှယူပါတော့ကိုလောက်အောင်မှနတ်သက်ကတာဝန်ရှိပုဂ္ဂိုလ်များနဲ့တာဝန်ရှိယူများနော်အောက်လက်လက်သားတွေကတော့ခိုင်းရင်တော့လောက်အောင်မှပဲဒါနဲ့ပံ့ပိုးမှုတွေကနည်းနေတယ်ဘာတွေလိုအပ်တယ်ဟိုမှာနှောင်ချိုဘက်မှာဆိုလဲလုံးတိုင်ရင်မှာဘာတွေလိုအပ်တယ်လဲဆိုတော့ခင်ဗျားတို့မေးပါလှစ်လျူရှူမထားကြပါနဲ့အခန်းထဲကနေစီဝဲတွေထိုင်ပြီးမှတယောက်နဲ့တယောက်စီဝဲတွေဘာလုပ်တင်နေညာလုပ်တင်နေဆိုတော့စီဝဲထိုင်တာလဲထိုင်မှာလိုအပ်ချက်တွေကိုလည်းကိုယ်အဲ့ဒီမှာရှိတဲ့သူတွေကငါတို့ရဲ့ဘာတွေလိုအပ်တယ်လဲဘာတွေပံ့ပိုးရမလဲရောက်အောင်ပံ့ပိုးရောက်အောင်ထောက်ပံ့ပါနော်ရဲစခန်းတွေကိုလည်းရောက်အောင်ပံ့ပိုးရောက်အောင်တော့သူတို့မှလက်နက်ခဲရန်အကုန်လုံးပြည့်စုံနေဆိုရင်မချနိုင်စရာအကြောင်းမရှိဘူးသူတို့တွေနော်အချိန်မီဒီယာလည်းကောင်းကင်ကလည်းပြည့်စုံပေးမယ်သူတို့ကလည်းတောင်းခိုင်းပြီးချနိုင်မယ်ဆိုရင်ဘာခံနိုင်မှာမို့ကြောင့်လဲကြမ်းဖက်တီနော်ဒါလေးလည်းဥစဉ်ပြောချင်ပါလေဗျဒါလေးကတော့ဒါအရေးကြီးတဲ့စကားလုံးလေးပါနော်အဲ့တော့ရဲစခန်းတွေကိုရဲချုပ်တွေမှတာဝန်ရှိတဲ့ရဲချုပ်တွေကနေမှစခန်းတွေကိုနော်စခန်းမှုတွေစီနေရင်းနေစီအကုန်လုံးဆက်တွယ်မေးမြန်းမှာလိုအပ်ချက်တွေကိုပံ့ပိုးပေးပါခင်ဗျားတို့ကမလာအောင်မရှိခင်ဗျားတို့ရဲကြောအနေနဲ့အထက်ကိုတောင်းတင်ပြရမယ်တင်ပြရမယ်နော်တင်ပြရမယ်အဲ့လိုပဲကျန်တဲ့နေရာတွေမှာလည်းအထက်တစ်ဆင့်တစ်ဆင့်ကိုယ်တပည့်တွေစီအားတက်တရောဖြစ်အောင်ပံ့ပိုးပါထောက်ပံ့ပါလိုအပ်ချက်တွေကိုဖြည့်ဆည်းပေးပါလို့ပေါ့ကိုတော့ဒီတိုင်းပြည်နဲ့ပါရမီရှင်တူရဲကောင်းတွေတာဝန်ကျနေတဲ့နေရာတွေမှာလိုအပ်ချက်တွေကိုပေါ့ကိုတော့အနေနဲ့ဒါတောင်းဆိုခြင်းဖြစ်ပါလေဗျဘာတွေလိုအပ်တယ်ဘယ်လိုအားတွေပံ့ပိုးရမလဲဆိုတော့ကိုကိုတိုင်းမေးပါလို့ပေါ့ကိုတော်ကနေပြောချင်ပါလေဗျာအားလုံးတော်ပါပဲဗျာမရှိတို့တော်လည်းပဲတို့တော်လည်းပဲတို့ဒါကျွန်တော်တို့ရှာမြောက်ကနေပြီးတော့လက်ရှိရှင်းအောင်ပြောမယ်ဆိုတော့ TNL ထိန်းချုပ်တာတွေဒေသ MMD ထိန်းချုပ်တာဒေသနေပြီးတော့တို့ဆုတ်ခွာလာရတယ်ဆုတ်ခွာလာတဲ့ခါမှာငါတို့နိုင်ငံပေါ်တာဝန်မကြည့်ခဲ့တာလားငါတို့ပြည်သူပေါ်တာဝန်မကြည့်ခဲ့တာလားဆိုပြီးတော့ဒီဗျာခင်ဗျာစိတ်ကြမ်းလူကြမ်းတဲ့ယောက်ျားအရေးမာကြီးညည့်ကြတယ်ဗျအဲ့တော့ကျွန်တော်တို့ဒီကနေ့အချိန်ဒီကနေ့ကာလကဒီကျွေးတွေကိုကျွန်တော်ပြန်ဆက်ရအောင်ပါပဲပြန်တုတ်တင်ရအောင်ပါပဲဗျ
ပြန်တုတ်တင်ရပါတယ်တောက်သားရဲ့မျက်ရည်တွေမချောက်သေးဘူးဗျသူတို့ရေဘက်တွေနဲ့ယင်းပြီးတော့ယောက်ျားကြီးတွေဗျစစ်တိုက်တဲ့ယောက်ျားကြီးတွေမျက်ရည်ကျတယ်လို့ဗျခင်ဗျားကလည်းစစ်တိုက်တဲ့ယောက်ျားတွေမျက်ရည်ကျတယ်မျက်ရည်ကျတယ်အဲ့တော့ဒီကလာကမိုးရင်းကာလာဗျာမိုးရင်းကာလာဆိုတော့ကျွန်တော်တို့ဒီလာရှိုးမှာလာရှိုးမှာကျွန်တော်တို့လာရှိုးမြို့ကြီးတနည်းမြန်မာနိုင်ငံကြီးစိုင်းလန်းဆူပြဖို့အတွက်ဒီအကြမ်းဖက်သမားတွေအလောင်းနေနဲ့မျောစာလုပ်ပြီးတော့ကျွန်တော်တို့လူတွေကိုအကျိုးပြုတဲ့တပ်ပင်ဆိုင်တော့မှာပဲအဲ့တော့အကြမ်းဖက်သမားတွေအလောင်းတွေကိုမြေဆွေးလုပ်မယ်မြေဆွေးလုပ်ပြီးတော့တပ်ပင်ဆိုင်မယ်တပ်ပင်ဆိုင်မယ်အဲ့တော့လာရှိုးမှာရှိတဲ့တပ်မော်သားတွေရဲ့ညက်ရည်တွေညက်ရည်တွေဒီကြခါတော့အကြမ်းဖက်သမားတွေအလောင်းနေနဲ့မြေဆွေးလုပ်မယ်လာရှိုးမျိုးကြီးမြန်မာနိုင်ငံကြီးစိန်လန်းဖို့အတွက်တပ်ပင်ဆိုင်မယ်ဗျာဒီမျောစာတွေနဲ့အဲ့တော့ထိုးတူပါပဲကျွန်တော်လာရှိုးနဲ့တစ်ဆက်တည်းကျွန်တော်တို့တိဘောဘက်ကိုဆက်ပါမယ်တိဘောရဲ့အခြေအနေနဲ့ပတ်သက်ရင်ဒီတိဘောရဲ့အထွတ်တစ်ဖက်မှာကျွန်တော်တို့ဘောဂျိုဖျားရှိတယ်ဘောဂျိုဖျားရဲ့ရှေ့မှာဒုထဝရီမြေကူတရာရှိတယ်တနည်းအားဖြင့်တိဘောတရာရှိတယ်အဲ့ဒီတိဘောတရာကိုဖျက်ဆီးနိုင်ဖို့အတွက် DNL ကတောင်ကုန်းဘဝနေပြီးတော့ကျွန်တော်တို့တရားကုန်းဘဝမှာရှော့လိုက်တော့လည်းဖြစ်တယ်သို့တော်လည်းပဲဒီတိဘောတရာကကျွန်တော်တို့ပြစ်ခတ်ကတာမျက်ကွယ်မှာရှိတယ်ရှိတယ်ကတိဘောတရာကိုမမှန်ဘူးမမှန်မဲ့လက်ကွင်းနေကြတယ်ဒီကျွန်တော်တို့ဒီဘက်ကမ်းမဆက်ကိုကြာညကမ်းဘာဆက်ကိုကြာတယ်ဗောဗျာအဲ့တော့အဲ့လိုအခြေအနေရှိတယ်တိဘောမျိုးတော့ကျွန်တော်တို့လက်ရှိမှာတော့ပြက်ခတ်တန်နေရတော့ငင်းနေစေဖြစ်ပဲလေအတိုက်ပွဲတော့ကျွန်တော်ဒါတွေကဒီနေရာတွေကတိုက်ပွဲဆုံးဖြစ်တဲ့အတွက်အချိန်မီးကျွန်တော်တိုက်ပွဲတွေကဖြစ်လာနိုင်တဲ့အနေအထားတွေရှိပါတယ်နောက်တဲ့တနေရာထပ်ဆက်ကမယ်ဆိုကျွန်တော်ကြောက်မယ်အဲ့တော့ကြောက်မယ်မျိုးအခြေအနေပတ်သက်ပြီးတော့ကျွန်တော်တို့ဒါဒီကနေ့မိုးလဲပိုင်းသိရတာကဒီကနေ့မနက်ပိုင်းမှာဆိုရင်တော့ဒါပြည်သူတွေထွက်ချင်ရပြတနားရတယ်တနားရတယ်အဲ့ဒီတနားမှာတော့နှစ်ဖက်ကပြက်ခတ်တော့မရှိဘူးဗောဗျာအဲ့ဒီမှာဒီပုံလီကဘန်အချို့မှာဆိုရင်တော့ဒီ DNL အဖွဲ့တွေကဒါဘန်အချို့ဘန်ရေရဲ့ရှေ့မှာဒါ2ယောက်3ယောက်မတက်ရက်နေတာတွေရှိရလို့သိရတယ်အဲ့တော့မြို့ထဲမှာတော့ဒီ DNL အဖွဲ့တွေတော်တော်လေးတော့ပျောက်တယ်တော်တော်လေးပျောက်တယ်ဆိုတော့ကျွန်တော်အလုံးစုံပျောက်နေမှာမဟုတ်တော့သူတို့ဒီတက်ဖြောက်ထားတာလည်းဖြစ်နိုင်တယ်မြို့ထဲမှာလှုပ်ရှားမှုကတော့တော်တော်လေးနည်းတယ်ဒီနေရာမှာကျွန်တော်ရှင်းရှင်းလင်းလင်းပြောချင်တာကကြောင်မဲမြို့ပေါ်မှာတော့ DNL အဖွဲ့တွေရှိသေးတယ်သူတို့အဖွဲ့တွေဘယ်နေရာမှာတက်ဖြောက်ထားလဲဆိုတော့ကျွန်တော်တို့အနေနဲ့ဒါတိကျတော့မရှိဘူးမြို့မသိဘူးမြို့ပေါ်မှာတော့သူတို့လှုပ်ရှားမှုတွေရှိတယ်ဘန်ရေရဲ့ရှေ့မှာတော့သူတို့ဒါတနကြီးတွေကင်ပြီးတော့ဒါမျက်နှာတွေအုပ်ထားပေါ့ဗျမျက်နှာတွေအုပ်ထားပြီးတော့လှုပ်ရှားနေတဲ့အနေအထားတွေရှိရလို့သိရတယ်။နောက်တဲ့တနည်းအောင်နောင်ချိုမျိုးကတော့လက်ရှိနောင်ချိုမျိုးကတော့လက်ရှိကျွန်တော်တိုက်ပွဲတွေကပြင်းထန်ဆန်ဖြစ်တယ်။နောင်ချိုတိုက်ပွဲတွေပြင်းထန်တာကကျွန်တော်ရှေ့ရခင်ကတင်ပြသလိုပဲပြင်းလို့ရနောင်ချိုဆက်မှာဆိုတက်မလို့စစ်ကြောင်းတွေကတောက်လျှောက်စစ်ကြောင်းထိုးပြီးရှင်းလင်းတဲ့အနေအထားတွေရှိတယ်။ပြီးတော့ကျွန်တော်စစ်ကူကတော့ဒါတတ်မှတ်တဲ့နေရာကိုရောက်ရှိသွားပြီ။ရောက်ရှိသွားပြီ။အဲ့တော့နောင်ချိုမျိုးနဲ့အချင်းတွေကအနေအထားကအဲ့ဒီလိုရှိပါတယ်။အဲ့တော့ကျွန်တော်တို့တိုက်ပွဲတွေကတော့ဒါဆက်ပြီးရှိဦးမှာပဲတိုက်ပွဲတွေဆက်ရှိမယ်အဲ့တော့ကျွန်တော်ဒီသတင်းနဲ့ပတ်သက်ရင်တော့ဒါတပ်မတော်ကထုတ်ပြန်လာသလိုပဲအကြမ်းဖက်တောင်းကြမှုများအားချိန်မုန်းနိုင်တဲ့လူမျိုးတဖို့များကအကြမ်းဖက်ချိန်မုန်းရေးစစ်စင်ရေးကိုပြည်သူလူထုနဲ့အတူပူးပေါင်းပြီးတော့တုံးပြဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့တော့ဒါတော့တိတ်ကိုအနှစ်သာရရှိတာပါဗျာလက်ရှိမှာဆိုရင်ဒီလက်ရှိမှာဆိုရင်ကျွန်တော်တို့ဒီလာရှိုးမြို့အနီးမှာလာရှိုးမြို့အနီးမှာရှိတဲ့ဒီတပ်မတော်ရဲ့ area အနီးမှာတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်ပိုင်းမှာဆိုရင် MMDA ဌာနချုပ်တည်ရှိတဲ့လောက်ကင်မျိုးအဲလောက်ကင်မျိုးမှာဆိုရင်တို့ရဲ့လောက်ကင်မျိုးမှာဆိုရင်ဒီကနေ့သူတို့မှာရှိတဲ့ဒီចောင်းနေပိတ်လိုက်ပြီဗျာចောင်းနေပိတ်လိုက်ပြီတော့အရေးပေါ်အခြေအနေတို့ကြညာလိုက်တယ်အရေးပေါ်အခြေအနေဆိုရင်နေရာမှာဒီလေចောင်းရဲ့အရေးပေါ်အခြေအနေကိုကြညာလိုက်တယ်ပြီးရင်တို့အိမ်တွေမှာပဲနေထိုင်ရဖို့အဲ MMD ကထုတ်ပြန်လာတာတွေ့ရတယ်နောက်တဲ့တနေရာကတော့ကျွန်တော် TNL TNL ထိန်းချုပ်တဲ့လက်ရှိ TNL ယာယီထိန်းချုပ်ခွင့်ရတဲ့ဒေသတွေမှာမြို့တွေမှာမြို့နယ်တွေမှာပေါ့အဲ့မှာရှိတဲ့ဒေသတွေမှာရှိရဲ့ဒါပြည်သူတွေပေါ့ဗျာပြည်သူတွေကို TNL ကအရေးပေါ်အခြေအနေထပ်ပြီးကြီးညာလိုက်တယ်။အဲ့တော့အခြေအနေတွေကကျွန်တော်တို့တိုက်ပွဲတွေကပို့ပြီးတော့ပြင်းထန်လာနိုင်တဲ့အနေအထားရှိတယ်။တော့ TNL ကလည်းသူတို့ထိန်းချုပ်ခွင့်ရတဲ့ area တွေမှာအဲ့မှာရှိရသူတို့လောက်အောင်မှာရှိနေတဲ့ပြည်သူတွေကိုအရေးပေါ်အခြေအနေကြီးညာတယ်ကြီးညာတယ်ပြီးရင်ဒီ MMD ကလည်းကြီးညာတယ်။အဲ့တော့အခြေအနေတွေကတော့အဲ့လိုရှိတယ်။ဒါနဲ့တပြိုင်တည်းတပ်ပေါ်ကလည်းအကြမ်းဖက်ချိန်မုံမှုစစ်စင်ရေးကိုသူတို့ဆောင်တိုးမြင့်ဆောင်ရွက်မယ်လို့ပေါ်လာတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့ဒီရှမ်းမြောက်အခြေအနေနဲ့ပတ်သက်ရင်တော့အရန်ကိုကျွန်တော်တို့ဒါစိတ်ဝင်စားဖို့ကောင်းပါတယ်။လက်ရှိကျွန်တော်ရှမ်းမြောက်အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာကြောင့်နေစဉ်တင်ပြရလဲဆိုရင်ပြည်သူလူထုအရင်သိကျင်တယ်ဗျပြည်သူလူထုမှာကတက်မတော်မှတပါတက်မတော်မှတပါအာကိုးစရာအဖွဲ့ရှိမရှိဘူးအာကိုးစရာအဖွဲ့ရှိမရှိဘူးကျွန်တော်တို့နိုင်ငံတော်ရဲ့ရန်နေရမှန်တယ်ဗျအားလုံးအားလုံးကလုံချုံရေးပေါ်မှာပဲမူတည်တာဒီလုံချုံရေးအခြေအနေကလုံချုံရေးကျုပ်ပြတ်သွားပြီဆိုရင်အဲ့ဒီဒါမှနိုင်ငံတော်ရဲ့ရန်နေရလက်ပတ်လို့မရဘူးပညာရေးကျမ်းမာဝင်ဆောင်မှုအားလုံးနေရက်တယ်အပြည့်သူလူတို့ကလည်းလက်ရှိကာလမှာလက်ရှိကာလမှာ
တိုင်းပြည်အတွက်ဘယ်အဖွဲ့အစည်းကလှုပ်ပေးနေတာလဲဒီတိုင်းပြည်ကိုဘယ်သူတွေဖျက်ဆီးနေတာလဲပြည်သူလူထုညဝါထစ်တယ်ကျွန်တော်တို့မြင်သွားပြီတီအန်အေလေးအောက်မှာနေရတဲ့ပြည်သူတွေဘဝဘယ်လိုရောက်သွားလဲကျွန်တော်တပ်မတော်လက်အောက်မှာအတပ်မတော်ကမြို့လေးရွာတွေမှာသူတို့မြို့လုံးကျွန်တော်ရှိနေစင်မှာတပ်မတော်ကပြည်သူလူကိုဒုက္ခပေးခဲ့တာမရှိပါဘူးဟုတ်လက်ရှိတီအန်အေလေးဆိုရင်ခင်ဗျားကြည့်လိုက်ပါအဲသူတို့အခွန်ပေးရအောင်မှာတရုတ်ယွမ်နဲ့အခွန်ပေးရမယ်တဲ့ခင်ဗျားစဉ်းစားကြည့်အဲ့ဒီလောက်ထိအောင်ပြီးရင်ကျွန်တော်တို့စာအကြောင်းတွေမဖွင့်အောင်အကြောင်းတွေပေးရမယ်မဝင်မနေရစစ်မှုထမ်းမှုမဝင်မနေရလူသစ်ဆူဆောင်တယ်တော့ပြည်သူတွေကလည်းသိပြီအဲ့တော့ဒီနေရာမှာကျွန်တော်တို့အရင်တော့ကဒီနိပိတ်တွေပါဗျာနိပိတ်တွေကလက်ရှိအတိုက်ပွဲလေးဖြစ်ကောဘယ်ပြေးလဲဆိုရင်ခင်ဗျာ TNL ရှိတဲ့မျိုးတွေဘက်ကိုမပြေးဘူးဗျာအပြေးဦးလေတို့ခင်ဗျာရှမ်းတောင်ဘက်ကိုပြေးတယ်ဗျာခင်ဗျာကလည်းပြေးပါလားအမှ TNL လို့ MMT လို့ရှိရဲ့ဗျာမပြေးဘူးအဲ့လိုနိပိတ်တွေအဲ့လိုမပြေးဘူးမပြောနိပိတ်တွေအနေနဲ့လဲစဉ်းစားပါခင်ဗျားတို့ဘာကိုယုံကြည်နေရလဲခင်ဗျားယုံကြည်ခင်ဗျားယုံကြည်ချက်ရှိနေအောင်တွားယုံကြည်ရှိနေအောင်တွားဗျအဲ့တော့ကျွန်တော်ဒီသတင်းကိုပြန်ချောရမယ်ဆိုရင်တက်မော်တာယောက်ျားအရင်မှကြီးတွေကျွန်တော်တို့ရှမ်းမြောက်2029ကာလမှာကာလမှာတက်မော်တာကြီးတက်မော်တာကြီးမျက်ရည်ကျခဲ့ရတယ်ငါတို့တွေတိုင်းပြည်အတွက်တောင်းပန်မကြေခဲ့လို့လားဒီလိုလိုကိုမကာကွယ်ပေးနိုင်ခဲ့လို့လားဆိုပြီးတော့မျက်ရည်တွေကျခဲ့ကြတယ်မျက်နှာတွေမကောင်းကြဘူးအဲ့တော့အဲ့ဒီအခြေအနေတွေကျွန်တော်တို့ပြန်ပြီးတော့ဒါဒီကာလမှာပြန်ပြီးတော့ကျွန်တော်တို့အားတုံကိုဆိုင်ဒူးတွေနဖူးတွေပြန်ပြီးတော့ကျွန်တော်တို့တွေ့ရမယ့်အချိန်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့စစ်မတက်ရလို့ဒီစကားကိုကျွန်တော်တို့ပြောနေတာမဟုတ်ပါဘူးကျွန်တော်တို့တက်မော်တာတွေနဲ့နီးတူကျွန်တော်တို့စိတ်ရှိပါတယ်စိတ်ရှိပါတယ်တက်မော်တာတွေကိုကျွန်တော်တို့ချစ်တယ်တက်မော်တာတွေမိသားစုတွေကိုကျွန်တော်စားနာတယ်ဒါကြောင့်တချို့သောအခြေအနေတွေမှာကျွန်တော်တို့ဒါတက်မော်တာရဲ့အခက်ခဲတွေကျွန်တော်တင်ပြပါမယ်ကျွန်တော်နောက်ပိုင်းနောက်ပိုင်းညာကျွန်တော်ပို့ပြီးတော့တွေးမြင်တင်ပြပါမယ်ဘာကြောင့်ဆိုတက်မော်တာကျွန်တော်တို့ကာကွယ်တယ်ကျွန်တော်တို့အနေနဲ့လည်းသတင်းအတက်ပညာနဲ့တက်မော်တာရဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ဝင်ပြည်သူစစ်တွေအခွင့်အရေးကိုပြန်ပြီးတော့တင်ပြရမှာကကျွန်တော်တို့ရဲ့တာဝန်ပဲကျွန်တော်တို့ဒါတော့ကျွန်တော်ဆုံးဖြတ်ချက်ခိုင်ခိုင်မာမာခြောက်ထားယူပါပြီကျက်သွမှုကျက်သွကြောတဘာဝမျိုးစားဓာတ်မျိုးအစားတွေအားပေးပါခင်ဗျာအဲကျွန်တော်မြင်တာနည်းနည်းဟိုယူသွားလာမသိပါဘူး